တခါတော့ငါပေါ့ကွယ်ရွာတရွာမှာအရန်ကိုဆင်းရဲတဲ့လက်သမားလက်များနှစ်ယောက်ရှိရဲ့တဲ့သူတို့မှာလင်ယာမြေတွေကလွယ်ပြီးတော့ဘာမှမရှိဘူးပေါ့ကွယ်ဒီနေ့လေကောင်းရင်တော့ရှင်မတ်တဲ့နကလေးတရံလောက်လောက်ပြီးအောင်မှာပဲအမလေးဖိုးရဲ့ကျောက်တူမှာစားဖို့တက်ဖို့လာမှာအနိုင်နိုင်ပါတော့လုံးနေပဲတဲ့လေသမားကြီးလင်မယားနှစ်ယောက်ပါဆိုလို့ရှိရင်သူတို့ရဲ့လေထဲမှာရှိတဲ့တိရွတ်တွေကိုရောင်းပြီးတော့ပတ်စံစုနိုင်ခဲ့တယ်တဲ့တိရွတ်တွေရမယ်မျိုးတိရွတ်တိရွတ်နဲ့ဆက်စပ်တယ်နော်အလုံးနဲ့ပဲလေလေသမားကြီးอ่ะဆိုလို့ရှိရင်အသီးရွက်တွေရောင်းမိတဲ့ခါကျတော့ तू อ่ะပတ်စံနဲ့လည်းပပစုဆောင်နိုင်ခဲ့တယ်တဲ့အဲ့လိုမျိုး तू ပတ်စံစုဆောင်နိုင်ခဲ့တဲ့ခါမှာဆိုလို့ရှိရင် तू อ่ะဘဲငန်းလေးတစ်ကောင်ဝယ်လိုက်တယ်တဲ့ဘဲငန်းလေးကိုအိမ်ခေါ်လာပြီးတော့တဲ့ဘဲငန်းလေးဥဥဖို့အတွက် तू อ่ะအတိုက်လေးလည်းလုပ်ပေးခဲ့တယ်တဲ့နောက်နေ့မနေ့ကျတော့လေသမားကြီးอ่ะဆိုလို့ရှင် तू อ่ะမနေ့စာမှာငန်းဥကြော်စားမယ်ဆိုပြီးတော့ငန်းရှိတဲ့နေရာကို तू သွားတယ်။သွားပြီးတဲ့ခါကျတော့ तू อ่ะငန်းဥကောက်မယ်ပေါ့။ငန်းဥကောက်မယ်ဆိုပြီးတော့ငန်းလေးကို तू อ่ะမားလိုက်တယ်ပေါ့။ तू ဝင်လာတဲ့ငန်းလေးကို तू อ่ะမားလိုက်တဲ့ခါမှာဆိုလို့ရှင်လေသမားကြီးอ่ะရမ်းမဲ့အံ့ဩဝါခဲ့တယ်တဲ့။ဘာဖြစ်လို့အံ့ဩဝါတာလဲဆိုတော့ तू ဝင်လာတဲ့ငန်းလေးอ่ะတဲ့ရိုးရိုးငန်းဥဥတာမဟုတ်ပဲနဲ့တဲ့။ရွှေဥလေးဥတာခဲ့တယ်တဲ့။အဲ့လိုနဲ့ပဲတဲ့ငန်းလေးอ่ะဆိုလို့ရှင်လေသမားကြီးအတွက်တနေ့ကိုရွှေဥတလုံးတလုံးတလုံးစီဥပေးရတယ်ကွယ်အဲ့လိုရွှေဥတလုံးတလုံးစီဥပေးရခါမှာပဲလေသမားကြီးလက်မြန်းနှစ်ယောက်ကတဖြည်းတဖြည်းတဖြည်းနဲ့ရှမ်းသာလာခဲ့တယ်တဲ့တောင်းမှမလေးဒီလိုရှမ်းသာလာမယ်လို့မထင်ခဲ့ဘူးဖူးရဲ့မလေးဘလောက်ကောင်းလိုက်တဲ့ဘဝလေးစားချင်တိုင်းစားအိတ်ရှင်နဲ့အိတ်နေရာထိုင်ခင်းရတယ်ဟုတ်ဒီစားဥမီလာပဲကျုပ်တို့ကတမတကူရှင်ကန်ကောင်းလာတော့တာပဲလို့ရှမ်းသာလာပေမဲ့လေလေသမားကြီးอ่ะဆိုလို့ရှိရင်ပို့ပြီးတော့သူကလောဘကြီးလာတယ်တဲ့သူဘလို့လောဘကြီးလာလဲဆိုတော့လေသမားကြီးอ่ะဆိုလို့ရှိရင်သူ့ကိုငန်းကတနေ့ကိုရွှေဥတလုံးတလုံးဥပီးတယ်ပေါ့ဒါပေမဲ့တဲ့သူကထင်တယ်ပေါ့နော်ငန်းရဲ့ဘိုက်ထဲမှာဆိုရင်ရွှေဥတွေအများကြီးရှိနေမှာပဲဒီရွှေဥတွေကိုငါရောင်းလိုက်လို့ရှိရင်တော့ငါတခါတည်းအများကြီးရှမ်းသာလာမှာပဲလို့လေသမားကြီးอ่ะသူတွေးရတဲ့အဲ့လိုတွေးပြီးတဲ့ခါကျတော့သူကဟိုသူမှာဓာတ်တလက်ကိုပေါ့နော်သူ့အိတ်ကထဲမှာตาလေးထည့်ပြီးတော့ငန်းဥဥတဲ့နေရာကိုသူကตาလေးသွားလိုက်တဲ့သွားပြီးသွားတဲ့ခါကျငန်းလည်းမသိဘောသူတခင်သူစီလာတယ်ပဲထင်တာပေါ့ငန်းကိုအตาလေးသူကဖမ်းပြီးတဲ့ခါကျတော့ငန်းကိုသူကတက်ပြက်လိုက်တဲ့တက်ပြက်လိုက်ပြီးသွားတဲ့ခါမှာဆိုလို့ရှိရင်သူထင်တာသလိုမျိုးပေါ့နော်သူကငန်းရဲ့ဘိုက်ကိုခွဲပြီးတော့ကြည့်လိုက်တဲ့အဲ့လိုမျိုးငန်းရဲ့ဘိုက်ကိုခွဲလိုက်တဲ့ခါမှာဆိုလို့ရှိရင်ငန်းရဲ့ဘိုက်ထဲမှာသူထင်တာသလိုဘာဥမမရှိပဲနဲ့တခြားငန်းတွေလိုပဲပေါ့နော်တခြားတာမန်ငန်းတွေလိုပဲတွေ့ရတော့တယ်တဲ့နောက်ဆုံးမှာတော့ရေငန်းလေးရဲ့ဘိုက်ထဲမှာလေသမားကြီးထင်တယ်လို့ရွှေဥတွေလည်းပြည့်မနေပါဘူးတဲ့သူကငန်းလေးကိုတားလိုက်တဲ့အတွက်ကြောင့်လို့သူ့ကိုတနေ့ရွှေဥတလုံးတလုံးဥပေးနေတယ်ငန်းလေးကိုသူတို့ကဆုံးရှုံးလိုက်ရတယ်တဲ့သူတို့ကနောက်ထပ်လည်းရွှေဥတွေကိုဘရောမှာမရတော့ဘူးလို့ပြောတယ်ဒီပေါ်မြင်လေးနဲ့ပတ်သက်ပြီးတော့ကလေးတို့မှတ်ထားရမှာကလောဘမကြီးတင်ပါဘူးကွယ်ဒီပေါ်မြင်နေမှာဆိုလို့ရှိရင်လေသမားကြီးဟာ तू อ่ะ तू อ่ะလောဘကြီးတယ်ပေါ့เนาะ तू อ่ะဆိုလို့ရှိရင် तू တနေ့ရွှေဥတလုံးတလုံးဥပီးနေတဲ့ငန်းလေး तू อ่ะတတ်လိုက်တဲ့အချိန်ကို तू อ่ะလောဘကြီးရပေါ့ तू อ่ะဆိုလို့ရှိရင်ဘယ်နောက်ထိလောဘကြီးလဲဆိုတော့ तू อ่ะရွှေဥတလုံးတလုံးရတဲ့အခါမှာ तू ရှမ်းသာလာရတဲ့နဲ့ तू ရွှေဥတွေအများကြီးတခါလဲလိုချင်တယ်တခါလဲပတ်စံနေအများကြီးရှမ်းသာကြံတာဖြစ်တဲ့အတွက်ကြောင့်မို့လို့ तू อ่ะငန်းလေးကိုတတ်လိုက်တယ်အဲ့လိုတတ်လိုက်တဲ့အတွက်ကြောင့်မို့လို့ तू อ่ะတနေ့ကိုရွှေဥတလုံးတော့မရတော့ဘူးပေါ့เนาะရွှေဥအများကြီးမရရတဲ့အပြင်ဒီနေ့တလုံးတလုံးပုံမှန်ရနေတဲ့ရွှေဥတော်မှာ तू ကမရတော့ဘူးတဲ့ဒါကြောင့်မို့လို့လောဘမကြီးရပါဘူးကွယ်အလိုကြီးလို့ရှင်အရာနေတတ်ပါတယ်ကွယ်